Grammar, the Active Voice and the Passive Voice, Part 4. Part 4, the Active Voice and the Passive Voice, the verb forms, the sabi, lilama, pide, in various tenses, tense kala, amyumyune, lilama, pide, and aspects, shura, amyumyune, lilama, pide, active. Number 4, Mimi has left the kitchen door open. Mimi ya, Mimu jang da ga gu, phuen lia ta, tu tha ge mi le. A ri ne ma phuen lia ta so na li ga verb a nei ne tou na ma hou be ne adverb a nei ne tou na phit de. A lo di sentence ko chi bi lo a myo sa re khwe mae so yin pyu lut tu ga Mimi. A pyu lut tu blo ko mae doer agent. Ne ma lu pyu lut tu. Tu ye verb ga has left. Nimalu kriya. Tu thage mi. Baole the kitchen door to the object recipient. Taniya bi kampo lakhan. Ra phoe ye ta so ra tu mimi ye apyu umu ko pya ri cha. Di ni ma verb a nei ne thong na mhou bane khuna lu adverb a nei ne thong na phit de. Kriya a nei ne thong na mhou bane kriya vititana a nei ne thong na phit de. ထားခဲ့တယ်ဆိုတော့ verb ကိုအထူးပြုရဲ့ကရိယာကိုအထူးပြုရဲ့ကရိယာဝိသေသနာဘလို့ထားခဲ့လဲဖွင့်လျက်သားထားခဲ့မိတယ်အဲကြောင့်ဒီဟာဒီမိမိရဲ့အပြုမူဖော်ပြတဲ့ကြောင့်ဒီ adverb ဒီ manner ဖြစ်လာတယ်တနည်းအားဖြင့်အပြုအမူဆိုတာဖြစ်လာတယ်အဲ့တော့ဒီမှာထပ်ပြီးတော့ aspects shoot out အနေနဲ့ဆိုနောက်တစ်မျိုးထပ်ပြီးတွေ့ရတယ် manner ဆိုတာပါလာတယ် place အကြောင်းပါပြီးသွားပြီ time အကြောင်းပါပြီးသွားပြီအဲ့တော့ manner အကြောင်းထပ်ပြီးတော့ပါလာတာဖြစ်တယ်အဲ့တော့ shoot down ပုံစံတစ်မျိုးတွေ့ရမယ် tense ကလည်းတစ်မျိုးပြောင်းသွားတယ်အရင်တော့ tense တွေက present tense ပြောခဲ့ပြီးပြီ verb 1 အနေနဲ့သုံးတယ် past tense ပြောခဲ့ပြီးပြီ verb 2 အနေနဲ့သုံးတယ်အခုလာပြီးနောက်ထပ် has left has a plus verb 3 ကိုသုံးထားတာအဲ့လို has a plus verb 3ကိုသုံးတော့သူက tense တစ်မျိုးပြောင်းတော့တာကိုထပ်ပြီးလေ့လာမှာတွေ့ရမှာဖြစ်တယ်။အဲတော့ passive voice ပြောင်းမယ်ဆိုရင်အရင်ဆုံးဘာလုပ်ရမလဲ။ဒီ object recipient ဖြစ်တဲ့ the kitchen door ကိုရှေ့ပို့။အဲတော့ပို့လိုက်တဲ့ the kitchen door ဒီပါလဲ object recipient မြန်မာလိုပြောရင်ပါလဲကံပုတ်လက်ခံသူ။အဲတော့ object ရှေ့ပို့ verb ကိုပုံစံပြောင်း။ object ရှေ့ပို့ verb ကိုပုံစံပြောင်းအဲ့ဒီ verb ဒီ verb လဲ active verb ဖြစ်တယ်။ဒါကြောင့် active verb အနေနဲ့ဆီလိုက has left ကိုတွေ့ထားတာဖြစ်တယ်။အဲ့ဒီ has left မှာပါတဲ့ left နဲ့ပတ်သက်တဲ့ verb 1, verb 2, verb 3, verb ing ကိုတအားတို့သမီးခွဲကြည့်ရအောင်။ leave, left, left, leaving verb ထားခဲ့သည်ထွက်ခွာသည်လို့အဓိပ္ပာယ်ရတယ်။အဲ့ဒါသူ့ရဲ့ verb ပဲ။အဲ့ဒီတော့အခုဆီလိုမြင်နေရတဲ့ပုံစံအရာဆိုလို့ရှိရင်သူဒီ has have ရဲ့ verb 3ရဲ့တွေ့တာလေ has have ဆိုတာ present တကယ်လို့ had ဆိုရင် past tense အဲ့တော့ has have က present ကိုကိုးစားပြီးတော့ left ကဒီနေရာမှာ perfect ပြီးပြီးကြောင်းပြီးပြည့်စုံပြီးကြောင်းဖော်ပြတာဖြစ်တယ်ဒါကြောင့် present perfect လို့ခေါ်မယ် tense အနေနဲ့ဆိုရင် present perfect ပြန်ပြောပြမယ် has have နှစ်ခုက present ဒီ verb 3ရာ perfect လရှိကာလမှာပြည့်ပြည့်စုံပြီးကြောင်းတခုခုလှုပ်ထားပြီးကြောင်းပြောပြတဲ့ပုံစံမျိုးကို present perfect လို့ခေါ်တယ်နောက်ထပ် tense တခုရတယ် present ပြီးပြီး past ပြီးပြီးအခုလာတာ present perfect သူရဲ့ formula ရေးပုံရေးနည်းပုံစံနည်းဟာရှေ့မှာ has have နှစ်ခုဖြစ်မယ် or ခံပြီးတော့တခုသမောတခုသုံးလို့ရတယ် has have ပြီးတော့ verb ed e n ကိုသုံးမှာဖြစ်တယ်ဒါကြောင့် has have plus verb ed e n verb ed e n ဆို verb 3ဖြစ်တဲ့အတွက်ကြောင့်နောက်တစ်မျိုးရေးမယ်ဆိုရင် has have plus verb 3လို့ရေးလို့ရတယ်အဲ့ဒါကိုဆိုတော့ဒီ active verb ကနေဘာပြောင်းမှာလဲ passive verb ပြောင်းမှာအဲ့လိုပြောင်းတဲ့အခါ passive verb ကဘာကိုအခြေခံလဲ be ရေ verb ed e n ကိုအခြေခံတယ် be plus verb ed e n ကောင်းပြီအဲ့ဒီ be ကိုကြည့်တဲ့အခါမှာဒီမှာရေးမဲ့ B ဟာ
di ma shi ya main verb apo mode ya main verb ga bdu le verb iri yan da mo verb 3 da so be ya verb 3 dilo sin na ya na main verb ko ta chi ya me she has ga pyan thong ma she has ga a myan pyan mi lo passive verb ma shin ma pa la me have been verb ga pyan thong ma a lo be ya iri yan form da mo verb 3 ya bdu phin me been phin me da so been ya verb iri yan been plus verb iri yan She has have got pian thong ma phin jaw has have plus been plus verb iri yan phin me bulu phin me has have plus been plus verb iri yan phin me a lo verb iri yan ko verb 3 lo kho de atwe so di ma tat pi lo ma poun tin ni formula le tat yee chi ma so yin has have plus been plus verb 3 ko tat pi lo ya ma phin de da jaw has have plus verb 3 la yin has have plus been plus verb 3 ကိုသုံးမှာဖြစ်တယ်။ဂျာထဲမှာ been တလုံးပို့လာတယ်။ကိုယ်ဘက်နဲ့ဒီဘက်နဲ့ kwa cha jet က been တလုံးပို့လာတာကိုသတိထားမယ်။ passive voice ဒီအမြဲတမ်း verb to be ပါမယ်။နောက်ဆုံးက verb 3အမြဲတမ်းအဆုံးတက်ရမယ်။အတူရဲ့ verb ပေါ်တယ်။နောက်တော့ has have had ကအမြဲတမ်း verb 3နဲ့တွဲရတယ်။ဒါဆိုရင်စေလို့ verb ပုံစံ formula ရလာပြီအဲ့တော့ဒါတော့သမီးတို့ကစက်ထားတာ has plus verb 3ဆိုရင် has plus been plus verb 3ဆိုတော့စက်ထားကြတယ်အဲ့ဒါကအခုလိုပုံသဏ္ဍာန်ဘယ်လိုပြောင်းသွားလဲဘယ်စလုံးကိုအခြေခံတယ်လဲဒီ verb to be ကိုအခြေခံတာကိုနားလည်မယ် be ရဲ့ verb 3ရော been ဖြစ်သွားတာလဲဒီလိုနားလည်မယ်ဆိုရင်လွယ်လွယ်ကူနဲ့မှတ်မိလိုက်တာအဲကောင်းပြီအဲ့ဒါဆိုဒီမှာ verb ကိုဆက်ရေးရမယ်ရေးတဲ့အခါမှာဒီ kitchen door ဒီရှေ့မှာရောက်လာတဲ့object recipient ပေါ်မူတည်ပြီးတော့မှ has နဲ့ have ကိုမှန်အောင်ရွေးပြရမယ် that kitchen door တကားပေါက်တပေါက်ထဲလားတကားပေါက်အများလားတပေါက်ထဲဆိုမှန်တယ်ဘာဖြစ်လို့လဲ door မှာ s မပါလို့ဒါဆိုတပေါက်ထဲဆိုရင် has ကိုရွေးမလား have ကိုရွေးမလားဟုတ်တယ်အနည်းငယ် has ကိုရွေးရတယ်တကယ်လို့တကားပေါက်များဆိုရင်တော့ have ကိုရွေးမှာဖြစ်တယ်အခုမှရွေးမလဲ has ကိုရွေးမယ် has ရဲ့ထည့်ပေးရမယ် bean ပြီးတော့ verb 3 verb 3ကတော့ပြောင်းလဲခြင်းမရှိဘူး left က left ဒီမှာလည်း verb 3ပဲဒီမှာပြန်ရေးမှလည်း verb 3ပဲဒါဆိုရင် has ရယ် been ရယ် left ရပြီ has been left ဆိုတဲ့ verb ကိုရလာတယ်အဲ့ဒီ verb ဒီဆိုတော့ passive verb ဖြစ်လာတယ်နောက်ဒီနေရာမှာအောက်မှာဒီအခုအတွဲလိုက်ကြည့်ရပါလဲ verb ကရိယာရပြီ verb ကရိယာရသွားပြီအဲ့ object ရှေ့ပို့ပြီးသွားပြီ verb ကိုပုံစံပြောင်းပြီးသွားပြီ subject ကိုဘိုင်ခံပြီးနောက်ကိုပို့ရမယ်အဲ့ဒီအခါမှာဒီနောက်က manner နဲ့ဒီဘိုင် subject ဘိုင် agent နဲ့ဘသူအရင်ရေးမလဲဆိုတာကိုသိထားရမယ်အဘိုင် agent ရဲ့ရှေ့မှာ manner ရဲ့ place ကိုထားရမယ်ဘိုင် agent ရဲ့အနောက်မှာ time ရဲ့ reason ရဲ့ထားရမယ်ကြံပြရမယ်ဘိုင် agent ရဲ့အရှေ့မှာmanner ရေ please ထားမယ် manner အရင်ရေးရပြီးမှ by agent လာမယ်ဒါဆိုရင် open ကိုအရင်ရေးရမှာပေါ့ open ကိုအရင်ရေးမယ်ဘာလဲ तू ကဘာလဲ manner မြန်မာလိုဘာလဲအပြုတ်ပြီးရင်ဘာလို့နောက်ပို့မလဲမိမိကိုတနည်းအားဖြင့် dual agent ကို by ခံပြီးတော့နောက်ကိုပို့မှာဖြစ်တယ်ဒါဒီမှာ by နဲ့တွဲပြီးတော့ဘယ်လိုရေးမလဲ by မိမိအဲ့ဒါဘာလို့ပို့လိုက်တာလဲ dual agent ကိုပို့လိုက်တာ dual agent ဆိုတာဘာလဲပြုလို့သူဆိုတော့ဒီပုံစံလေးထပ်ပြီးတော့ရလာတဲ့အခု tense အနေနဲ့ဆိုရင်ဘာ tense ဖြစ်သွားပြီလဲ present perfect tense ဖြစ်သွားပြီပုံသဏ္ဍာန်ကဘာလဲ has have plus verb 3ဘာပြောင်းသွားလဲ has have plus been plus verb 3ပြောင်းသွားတယ်ဆိုတော့ဒါတို့မျိုးနားလည်လို့ရှိရင် active passive ကအခုလိုသူစနစ်တကျလေ့လာမယ်ဆိုရင်ခက်ခဲမှုမရှိတာကိုတွေ့ရပါမယ်နောက်တစ်ချိန်ဆက်ပါအောင်မယ်